လူ့ဘောင်တေဒီမိုကရက်တစ်ပါတီရဲ့ဒီမိုကရေစီအနှစ်သာရဒဏ်လူရေးနဲ့ကိုပိုင်ပြတန်းခွင့်အနှစ်သာရကိုအာမခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေဆွေးနွေးပွဲကို2019ခုနှစ်ဧပြီလ29ရက်နေ့နေ့လယ်ပိုင်းကဒီမိုကရက်တစ်ပါတီဌာနချုပ်ယုံမာပြုလုပ်ခဲ့ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေဟာနိုင်ငံတော်နဲ့နိုင်ငံသားတို့ကြားသဘောတူလက်ခံထားတဲ့သဘောတူညီမှုဖြစ်ပါတယ်နိုင်ငံတော်ရန်ရတစ်ခုမှာအခြေခံအကြဆုံးဥပဒေတရဖြစ်တဲ့အပြင်မြေကြီးအခြေခံဥပဒေမဆိုနိုင်ငံသားများကသိရှိနားလည်သဘောပေါက်လက်ခံထားနိုင်မှသာနိုင်ငံတော်တရအတွက်ဖွဲ့စည်းပုံအခြေခံဥပဒေမြေမှာဖြစ်ကြောင်းဆွေးနွေးခဲ့ကြပါတယ်လက်ရှိတိုင်းမြေမှာအရေးတကြီးဖြည့်ဆည်းဆောင်ရွက်ရန်လိုအပ်နေတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအနှစ်သာရပြောင်းလဲရေးရေရှည်တည်ထက်ခိုင်မြဲတဲ့ငြိမ်းချမ်းမှုတည်ဆောက်ရေးဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးကိစ္စရပ်များဟာတိကျစီမဟုတ်ပဲတဆက်တည်းရှိနေတဲ့ကိစ္စရပ်များဖြစ်ပါတယ်။ဒီကိစ္စရပ်များအလုံးပြောင်းလဲဖို့တော့ကြကြတဲ့ပြဿနာမှာအမျိုးသားစည်းလုံးညီညွတ်မှုတိဆောက်ရေးဖြစ်ကြောင်းဗဟိုအလုံးမှုဆောင်ကော်မတီဝင်ဦးငွေလင်းကပြောခဲ့ပါတယ်။ကျွန်တော်တို့ကဖြတ်သိမ်းရန်ဆိုပြီးတော့မှဒီဖွဲ့စည်းပုံအခြေခံဥပဒေထဲမှာလုံးဝဖြတ်သိမ်းတင်တာ23ချက်ရှိတယ်လို့ကျွန်တော်ထောက်ပြထားပါတယ်။အဲ့ဒီထဲမှာဆိုရင်အဓိကအားဖြင့်ဆိုလို့ရှိရင်ဒီအလုံးနဲ့တည်တဲ့အတိုင်းပေါ့နော်။အခြေခံမူတွေထဲမှာအခြေခံမူနံပါတ်6စလုံးအဲ့ဒါတိုင်းပြည်ရဲ့ဥဆောင်မှုအခန်းမှာစစ်တပ်ကစင်တဆိုင်ဥဆောင်မှုအခန်းမှာတီရှိရေးကိုအစင်တဆိုင်ကြိုးစားသွားမယ်ဆိုတဲ့မူပေါ့ဒါဆိုရင်ကျွန်တော်တို့ကဖြတ်သိမ်းပြရမယ်ဆိုတာအတိအလင်းဖော်ပြပါတယ်ဘာကြောင့်လဲဆိုလို့ရှိရင်စစ်တပ်ဆိုတဲ့ဥစ္စာတကယ်တမ်းကျတော့နိုင်ငံရဲ့ဝန်ထမ်းအင်အားစုဖြစ်ပါတယ်နိုင်ငံရဲ့ကာကွယ်ရေးပြည်တွင်းပြည်ပကာကွယ်ရေးကိုတာဝန်ယူရမယ်ဝန်ထမ်းပဲဒီဝန်ထမ်းကတခြားဝန်ထမ်းတွေတဲ့တာပြီးတော့မှတိုင်းပြည်ရဲ့အုပ်ချုပ်ရေးမှာအမျိုးသားရေးတာဝန်တရအဖြစ်ခေါင်းဆောင်မှုအပိုင်းမှာအမျက်ပါအောင်အစဉ်တစိုက်ကြိုးစားသွားမည်ဆိုတဲ့ဥစ္စာဒီမိုကရေစီနဲ့ကြတော့ကြီးစရာဖြစ်နေတယ်လုံးဝမသိလျော်ဒါကိုဖြတ်သိမ်းရမယ်ကျွန်တော်ပြောပါဒါနဲ့အဲ့ဒါကိုဖြတ်သိမ်းလိုက်ပြီဆိုတာနဲ့တပြိုင်တည်းတည်းမှာဒီလွတ်တော်တဲမှာဝန်ထိုင်နေတဲ့25ရာခိုင်နှုန်းဒီကိစ္စတွေလုံးဝမရှိသင့်တော့ဘူးဆိုတော့ကျွန်တော်အဲ့ဒါကိုဖြတ်သိမ်းဖို့ကျွန်တော်ပြောပါအဲ့ဒီအချိန်မှာ25ရာခိုင်နှုန်းကိုဖြတ်သိမ်းမှုပြောလိုက်တာနဲ့တပြိုင်တည်းထဲမှာအဲ့ဒီ25ရာခိုင်နှုန်းကတင်တဲ့ဒုတိယသမ္မတတယောက်လုံးဝမရှိသင့်တော့ဒါကိုလည်းကျွန်တော်ဖြတ်သိမ်းခိုင်းတာပါလေဖြတ်သိမ်းမှုကျွန်တော်ပြောပါလေအဲ့တော့ဒုတိယသမ္မတကတယောက်ပဲရှိမယ်သမ္မတကတယောက်ပဲရှိမယ်အဲ့ဓာရီကရွေးကောက်ပွဲတဲ့တက်လာတဲ့ကိုယ်စားလှယ်တွေကတင်မြှောက်ထားတဲ့သမ္မတတွေဒုတိယသမ္မတတွေဖြစ်မယ်ဒါဆိုရင်ဒီမိုကရေစီလုံခံအင်ပလန်ကျရတယ်ဒီမိုကရေစီဖွဲ့စည်းပုံအင်ပလန်ကျရတယ်လို့ယူဆတဲ့အတွက်ကျွန်တော်တို့ကအဲ့ဒီဥစ္စာတွေကိုဖြတ်သိမ်းတဲ့နယ်ဆိုတော့ပြောပါတယ်အဓိကအားဖြင့်ဆိုလို့ရှိရင်တော့စစ်အာဏာရှင်စနစ်ကြီးစိုးတဲ့ကာချုပ်ကိုအခွင့်အရေးတွေနှင်လန်းငါလာပေးထားတဲ့ကာချုပ်ကြီးအဆုံးဖြတ်သည့်အဆုံးအပြီးအပြတ်ဖြစ်စေရမည်ဆိုတာမျိုးကျွန်တော်တို့ဖြတ်သိမ်းခိုင်းတာလေနောက်ထပ်တစ်ခုကတော့ဒီကာချုပ်ကနေပြောမှာဒီနဝတ္တနာအဖခစ်ပေါ့နော်ဆောင်ရွက်ခဲ့သည့်ကိစ္စအားလုံးကိုလက်ခံရမယ်နောက်ကြောင်းမြန်အရေးမယူရဆိုတာမျိုးတမ်းလုံးဝမသိတော့ဘူးလို့ကျွန်တော်တို့မြင်တယ်။ဒါကအရေးယူတဲ့သူကယူရမှာပဲ။အမားလုပ်တဲ့သူကအရေးယူရမှာပဲ။ဘာသူမဆိုပေါ့။အရသာဖြစ်ချင်းဖြစ်မယ်၊ဗိုလ်ချုပ်ဖြစ်ချင်းဖြစ်မယ်။အမားလုပ်တဲ့လူတို့ကိုစော်ကားရဲဆိုလို့ရှိရင်ဒီကိစ္စအရေးယူရမှာပဲ။ဒါပြန်စဉ်းစားသင့်တယ်။အဲ့ဒီကိစ္စမျိုးကိုတော့ယတိပြအရေးမယူရလို့ရေးထားတာမသိလျော်ဘူးလို့ကျွန်တော်ထောက်ပြတာဖြစ်ပါတယ်။သို့တော်လည်းပဲဘာမှထစ်နိုင်တယ်လဲဆိုလို့ရှိရင်ခုဘုကြုံမြောင်းလိုင်းလို့ပြောနေတာရှိရဲ့။ဒါကလုံထုံးလုံနီးနဲ့အညီသွားမှာဖြစ်တယ်။အဲ့ဒီကြလို့ရှိရင်တို့ကလုံထုံးလုံနီးနဲ့အညီဒီတုံးတက်ကြမှာဖြစ်တယ်လို့ဆိုတယ်။အဲ့ဒီကြတော့ဘာဖြစ်မလဲဆိုရင်ခု NLD ကပူပေါင်းကော်မတီကတင်ပြလာတဲ့နောက်ဆုံးဖိတ်ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းဆိုတာထွက်လာလို့ရှိရင်လုံထုံးလုံနီးနဲ့အညီပြင်မယ်ဆိုတဲ့နေရာမှာကျွန်တော်တို့ဒုက္ခရောက်မှာပဲ။အဲ့ဒါကြောင့်မလို့အဲ့ဒါတော့မသင့်တော်ဘူး။အဲ့ဒီလိုမျိုးဒုက္ခရောက်တဲ့နေ့ကြလို့ရှိရင်ဘလို့ဆောင်ရွက်မလဲဆိုတဲ့နီလန်ရှာထားသင့်တယ်လို့ကျွန်တော် NLD ကိုအကြံပြုချင်တယ်2008ဖွဲ့စည်းပုံအခြေခံဥပဒေဟာနိုင်ငံသားပြည်သူတို့ရဲ့ကိုယ်တိုင်ကိုယ်ကျပါဝင်ခွင့်ကိုချုပ်ချယ်ကန့်သတ်ထားတဲ့အခြေအနေတရက်အောက်မှာစတင်ခဲ့ပြီးပြည်ရင်းပြည်ပါနိုင်ငံသားပြည်သူများပညာရှင်များကန့်ကွက်နေတဲ့ကြားကနာဂစ်မုန်တိုင်းတန်တင်ခံနေရတဲ့ကာလအတွင်းပြထန်းခဲ့ခြင်းဖြစ်ပါတယ်ရေရှည်တည်တံ့ခိုင်မြဲတဲ့ငြိမ်းချမ်းရေးတည်ထောင်ရန်ဖြစ်စေနိုင်ငံသားပြည်သူတို့အတွက်ဒီမိုကရေစီနဲ့လူ့အခွင့်အရေးများကိုအာမခံနိုင်ရန်ဖြစ်စေပြည်သူအများစုရဲ့စားဝတ်နေမှုဘဝများလုံခြုံအေးချမ်းအောင်ဆောင်ရွက်နိုင်ရန်ဖြစ်စေ2008ဖွဲ့စည်းပုံအခြေခံဥပဒေကအဓိကအားဖြင့်ကာစီပိတ်ဆို့နေကြောင်းဦးငွေလင်းကပြောခဲ့ပါတယ်